ပြင်းနိုင်ခဲ့ပြီဆိုတဲ့အချိန်မှာရလာတဲ့လက်နက်ခဲယံတွေကမင်းတို့ကိုရိုးနဲ့ကိုထိုးတော့မှာမင်းတို့နာဖို့သာပြင်တော့ဆိုပြီးတော့အေးထုတ်လို့ပြစေဌာနချုပ်မှာရှိတဲ့စစ်တီလေးတပ်သားတွေကဘာလုပ်နေလဲဆိုတော့ကျွန်တော်ရန်ကုန်မြို့မှာတက်စီမောင်းစားနေတာမင်္ဂလာပါကျွန်တော်တို့ဒါဆရာကြီးနဲ့ကျွန်တော်နဲ့အထူးစီစဉ်ပေါ့ဗျာအထူးစီစဉ်ပါလို့သတင်းကောင်းတွေများတယ်လीเนาะအဲ့တော့သတင်းကောင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရသမျှအချက်လက်လေးတွေအပြင်သတိထားသင့်တဲ့ဟာလေးတွေပေါ့เนาะအားလေးနဲ့ပတ်သက်ပြီးကြောင်းကြောက်ဒါနည်းနည်းလေးနှိမ်ညမယ်ပေါ့ဗျာနှိမ်ညမယ်ပေါ့အဲဒီဒါအခုဆိုရင်ဆရာဒီမိုးကုတ်မိုးကုတ်သတင်းပေါ့เนาะမိုးကုတ်သတင်းတော်လိုင်းတက်ဖွဲ့တွေကမိုးကုတ်မြို့လေးဝင်လာပြီဆိုတဲ့အချိန်မှာပေါ့เนาะအောင်မြင်မှုရသွားပြီဆိုတဲ့အချိန်မှာဒီတော်လိုင်းပြည်သူတွေပေါ့တော်လိုင်းပြည်သူတွေလောကသူတို့အပြုံးနေကိုကြည့်လိုက်သူတို့လုံးဝဒါရီမော့ရှင်မြူးနေတဲ့ဒါအပြုတ်မှုတွေကိုကြည့်လိုက်တာ ਨੇ ဟာဘယ်တော့တော့ကိုပါလေးနော်ပျော်ရီကူးဆက်ပြီးတော့ဗျာတိလာနော်အားရဝမ်းသာစရာကြီးနော်အဲအဲ့လိုမျိုးပုံစံမျိုးမြင်ရတယ်အရင်အားရစရာကောင်းတယ်ပေါ့နော်အဲ့လိုမျိုးမြင်ရဆရာကြီးကဘယ်လိုခံစားရဟိုပထမတော့ဒီလေကြောင်းတိုက်ခိုက်မှုတွေပေါ့နော်ဟိုဟာဖြစ်နေတဲ့အခါကျတော့ကျွန်တော်ယင်တမမှနဲ့ပေါ့ယင်တမမှနဲ့ရပါမလားရပါမလားတကယ်လဲဒါရပါပြီဆိုတော့ပေါ့အဲ့ရတယ်ဟုတ်တယ်နော်လေကြောင်းတက်တာမနေဘူးအုပ်လိုက်တွေပြင်းတယ်အုပ်လိုက်တွေတက်တဲ့အခါကျတော့ဟိုစိုးရိမ်တာပေါ့တကယ်တမ်းကျတော့ဟိုကျွန်တော်တို့ဒေါ်လာကြီးရဲဘော်တွေအကျိုးစားအားထုတ်မှုကြောင့်ပေါ့နော်ကျွန်တော်တို့ပြည်သူတွေဟိုမြန်မာနိုင်ငံအတွင်းမှာမကဘူးပေါ့နော်နိုင်ငံကြားရောင်းနေတဲ့နိုင်ငံတကာပြည်သူတွေကအစားရမ်းပျော်ကြတယ်ပေါ့ရမ်းပျော်ကြအောင်နော်ကျွန်တော်လည်းရမ်းပျော်ပါတယ်ဟုတ်ဟာအချို့တွေအိမ်ပြန်နိုင်ကြပြီပေါ့နော်အချို့တွေအိမ်ပြန်ဖို့အတွက်အိမ်ပြန်နေတဲ့လမ်းတွေပေါ်ရောက်နေတဲ့အချိန်မှာအိမ်ပြန်လို့မရတော့တဲ့သူတွေလည်းရှိတယ်သိလားသူတို့ကျူကျူလာဆိုရင်တန်တွဲပြန်လို့မရတော့ဘူးတသက်ခိုင်နဲ့မိုးကုတ်ပြန်လို့မရတော့သူတို့ကတော့ပြန်ခိုးရအောင်ပဲလဲပြန်ရအောင်ကျွန်တော်တို့ကတော့ကိုယ်မျိုးပုံမှာပြန်ဟိုဖြစ်တော့မှာပေါ့သူတို့ဒီစစ်တဲ့အဖွဲ့တွေကတော့တော်တယ်မှပြန်နေရတော့မယ်တိုင်းတာပြန်ရအောင်ပြီးရင်ခုအဲ့မှာတင်းစီရမိလက်နဲ့ခဲရနေအပုံလိုက်ဟုတ်ကဲ့တော့ဆိုင်တွေ့လိုက်ရအောင်ဟုတ်ကဲ့ဒီ TNL ရထုတ်ပြန်ထားရှိရလေDNL ရဲ့ဒီမန်လေး PDF ပူပေါင်းအဖွဲ့တွေရဲ့ပေါ့နော်ရပြီးတော့အမှန်တကယ်တော့အဲ့ဥစ္စာကြီးကဘလောက်တောင်မှများတဲ့ပမာဏလဲဆိုတာတနေကုန်နဲ့တညာလုံးတည်တာဟုတ်အဲ့လက်နဲ့ခဲရအောင်ဟုတ်ကဲ့တနေကုန်နဲ့တညာလုံးတည်တာပေါ့နော်ဒါပေမဲ့အလုံးကအပုံလိုက်ကြီးကျွန်တော်ထုတ်ပြရတဲ့အချိန်မှာဒီကောင်ကြီးကောင်းချင်းနေပြီဟုတ်ဟုတ်ကျန်တဲ့နေရာတွေဒါပထမဆုံးပြောရရင်ဒါမိုးကုတ်ဆိုတာမန်လေးတိုင်းရဲ့ပထမဆုံးခံစစ်စည်းလို့ပြောလို့ရဟုတ်တယ်အဲ့ခံစစ်စည်းကိုဖောက်ဝင်ပြီးတော့ကျွန်တော်တင်းနိုင်ခဲ့ပြီတင်းနိုင်ခဲ့ပြီဆိုတဲ့အချိန်မှာရလာတဲ့လက်နဲ့ခဲရနေကမင်းတို့ကိုရိုးနဲ့ကိုထိုးတော့မှာမင်းတို့နာဖို့သာပြင်တော့ဆိုပြီးတော့တော့ကျင်ညာလိုက်တဲ့အတိုင်းပဲပေါ့နော်ဒါတွေကလည်းတကယ်အားရစရာကောင်းတယ်ပေါ့နော်အဲပြီးတော့ဒါကျွန်တော် PDF တွေတကယ်လှုပ်ဆောင်နိုင်စွမ်းနေမြင့်မားလာတာမြင်ရတော့တကယ်လည်းဝမ်းသာကျေနပ်ရတယ်ပေါ့နော်ချို့ဆိုမြေးတောင်ဝဲတယ်ပေါ့နော်အဲအဲ့ဒါနဲ့တဆက်တည်းနောက်ထပ်သတင်းကောင်းပေါ့နော်ကျုံးလည်းသတင်းကောင်းပျက်ကုန်မပျက်ဘူးသိရမလဲနည်းနည်းမှမခွာရဲဘူးအဲ့လိုဖြစ်နေပေါ့နော်ဒီရမခါကြီးကြာသွားပြီရမခါကြီးဒီလာချို့ဒီအထက်ချို့ဒီနေရာတွေမှာပေါ့နော်ထွက်ပြေးတဲ့ကောင်းနေအဲ့ပြင်ခုနလိုဒါဟိုနာစုစုဒီနာစုစုပေါ့နော်အဲ့လိုဟာမျိုးတွေကိုနေမြေလိုက်ရှင်းနေတာရှိတယ်အလုံးစုံသိမ့်ပိုက်နိုင်ဖို့အတွက်ကိုစ조사နေကြတာရှိတယ်ပေါ့နော်အဲ့တော့ဒီဟာကြီးဆိုလည်းဒါသတင်းကောင်းကြီးတကယ်သတင်းကောင်းကြီးဒါပထမဆုံးတိုင်းစစ်ဌာနချုပ်ကြီးဟုတ်တယ်ပထမဆုံးတိုင်းစစ်ဌာနကျွန်တော်အစတော့ထင်တာအချို့တွေကလည်းတွေးကြတယ်အာဟိုကိုထုံးတော့အရင်ပြင်းမယ်အဲဒီအာခတ်တက်တော့အရင်ပြင်းမလားအဲကီယာတို့ကအရင်သိမ့်မလားနောက်ဆုံးမနက်နာတို့ကသိမ့်ချသွားတယ်ဟုတ်ကဲ့ဒါပထမဆုံးဒါပထမစုကြီးကိုဒါ MND ကရသွားပြီလို့ပြောလို့ရပြီပေါ့နော်အဲ့ကြောင့်အဲ့မှာဆရာကအဲတကယ်လို့များပေါ့နော်ဒီနေရာကိုကျွန်တော်ကစိတ်ပူနေကြတော့ရှိတယ်ပေါ့နော်အချို့ဖွဲ့တွေကလည်းဒါအလုတ်ကိုရနေပြီဘာဖြစ်လို့လဲဆိုတော့အဲဒီလိုမျိုးသူတို့ဘက်ကအချင်းနေမကောင်းတော့ဘူးဒါမြို့တွေပါသွားတော့မယ်အဲတရင်တွေပါသွားတော့မယ်ဆိုတဲ့အခါကျရင်သူတို့ကအဲ့မြို့တွေကိုအမှုန့်ချတာအမှုန့်ကျတာမြို့တွေရှိတာဟုတ်အဲရှိတော့ကြတော့ဒီကျောင်းနဲ့ပတ်သက်လို့အဲဒီဘက်မှာထူးထူးခြားခြားသိရတာဘာတွေရှိသေးလဲဒီကျောင်းနဲ့ပတ်သက်လို့ထူးထူးခြားခြားသိရတာတော့အခုကျွန်တော်တို့ဒီရှမ်းမြောက်ကိုအဓိကဘုံကျဲတိုက်ခိုက်နေတာတော့မိထလာရှမ်းတဲ့လေတက်ပေါ့နော်မိထလာရှမ်းတဲ့လေတက်ရဲ့နောက်ပြီးတော့တတားဦးလေတဲ့ရေပေါ့เนาะအဲ့နှစ်ခုရှိတယ်တရားဥပမာဆိုရင်အခုရင်တော့ဆိုကျွန်တော်တို့ဆက်ဝန်တာဒီဘုံကျဲတိုက်ခိုက်တဲ့လေရေ A5 ရေရှိရေပေါ့เนาะအဲ့နှစ်မျိုးပဲရှိရအခုနောက်ပိုင်းဆိုရင်တို့ဒီ K8 လေရင်တွေပေါ့မြေကြီးနာတို့ဘာတို့ဘက်ကနေပြီးတော့ရွှေ့လာတဲ့ K8 လေရင်တွေပါတရားဥပမာအဲထားတယ်လို့သိရတယ်ပေါ့เนาะနောက်တစ်ခုကရှမ်းတဲမှာဆိုရင်ရင်တော့ K8 တစ်မျိုးလည်းပဲရှိတယ်ရှမ်းတဲမှာဆိုရင်လည်းခုနောက်လို့ကျွန်တော်တို့နမ်ဆန်လေတက်ကနေပြီးတော့ FTC 2000G တို့ဘာတို့ရှမ်းတဲမှာပတ်မှာရွှေ့ပြီးတော့ခုနရှမ်းတဲနဲ့ကျွန်တော်တို့တရားဦးကပဲအဓိကမိန်းထားပြီးတော့တိုက်ခိုက်တာပေါ့နော်အဲဒီမှာမှကျွန်တော်တို့ခုနဒီအနီးစကန်ပေါ့အနီးစကန်မှာဆိုရင် MR35 တို့ဘာတို့ကအနီးစကန်မေမျိုးအနီးစကန်မှာတက်ဆွဲထားပြီးတော့ခုနမတရားတို့မန္တလေးတိုင်းနဲ့စကိုင်းတိုင်းကိုတက်ပြီးတိုက်ခိုက်နေတာတွေ့ရတယ်ပေါ့နော်ဘာပဲဖြစ်ဖြစ်
အခုနကျွန်တော်တို့ဘူကြီးချိန်မှာဘူကြီးပြောခဲ့တယ်လို့လာချိုးကျွန်တော်တို့တင်လိုက်တိုင်းတဲ့အတွက်ကြောင့်လာချိုးလေးစိတ်ကိုရသွားပြီဆိုရင်ဒါစစ်တပ်ရဲ့ဒီအသက်ရှူတယ်ပေါ့နော်နှကောင်းရိုက်ရှိုးလိုက်တယ်ပေါ့လမ်းပိတ်လိုက်လို့အသက်ရှူလို့မရလောက်အောင်ဖြစ်သွားပြီနော်အရင်တော့ဆိုပါဆိုရှေ့မှာတော့ဆိုဘူကြီးကလည်းဒီကျွန်တော်တို့လာချိုးမှာပဲ MI-35 တို့ MI-70 တို့ကတက်ဆွဲပြီးတော့ဟုတ်တယ်ဟိုတက်ပြီးတော့တိုက်ခိုက်တယ်ဒီ MI-70 နဲ့ MI-35 ရဲ့လိုအပ်တဲ့ခုနကြည်ပေါ့နော် MI-35 ကြည်တွေကိုကျွန်တော်တို့ဒီ AT-72 တို့ဘာတို့ကလာချိုးလေရင်ခွင်းကိုစင်းပြီးတော့မှအဲခုနဟိုစပို့လောက်တာပေါ့နော်စစ်သားတို့အင်အားတို့အခုလာချိုးလေရင်ခွင်းမှာတင်လိုက်ပြီဆိုတော့လုံးဝအသက်ရှူဖို့အတွက်စစ်တပ်ပေါ့နော်လေတပ်အနေနဲ့အသက်ရှူဖို့အတွက်လုံးဝမရတော့ဘူးနော်အဲဒါလည်းအားရဝမ်းသာစရာပေါ့ပတင်းပါပဲဟုတ်ပြီပေါ့ပြီးတော့ဒါမြို့နေဒေသခံတွေတဲ့ဟိုဘယ်လိုပြောရမလဲအဓိကတော့စီးအသေးစီးရှိကြဖို့တော့မှာကျင်နေပေါ့နော်ဘာလို့လဲဆိုတော့ဒီဥစ္စာကိုဒါအောင်မြင်သွားပြီတမိုင်းဝင်အောင်ပွဲဆိုပြီးတော့ဒါ MND ရတယ်ထုတ်ပြန်လိုက်ပြီပေါ့နော်ထုတ်ပြန်လိုက်ပြီဆိုတဲ့အချိန်မှာဒီလိုလေကြောင်းတိုက်ခိုက်မှုတွေကမဖြစ်လာနိုင်ဘူးလို့ပြောလို့မရဘူးပေါ့နော်အဲ့မှာမှအဓိကပြောချင်တာဘိုးကြီးတို့ကတော့ဒီကျွန်တော်တို့တော်လိုင်းရဲဘော်တွေကိုဟိုတိုက်ခိုက်လို့ဟိုကောင်းကောင်းတိုက်ခိုက်လို့မရတဲ့အတွက်ကြောင့်တို့ကရုပ်မာမှာကျွန်တော်တို့ရှမ်းတဲ့နဲ့မန္တလေးပေါ့မန္တလေးရပဲခုနမြို့လေပေါင်းတွေကိုကျဲလာလိမ့်မယ်ပေါ့နော်အဲ့မှာမှကျွန်တော်တို့ပြည်သူတွေအနေနဲ့ကဘာကိုသွားပြီးတော့သတိထားရမလဲဆိုတော့ရှမ်းတဲ့ဝေသာမိထလာရာတိဥရုကောင်းမကောင်းမန္တလေးရာတိဥရုကောင်းမကောင်းမျက်ရှင်မပြတ်ပေါ့နော်စောင့်ကြည့်နေဖို့လည်းလိုအပ်တယ်ပေါ့ရာတိဥရုကောင်းတာနဲ့ဒီကောင်နဲ့ရုပ်မာပြီးတော့ကျွန်တော်တို့ပြည်သူတွေနေအိမ်တွေကိုခုနလာချိုးတို့မိုးကုတ်တို့နေအိမ်တွေကိုမြို့လေကောင်းတွေကိုဘုံကျဲတိုက်ခိုက်မယ်လို့ကျွန်တော်တော့မြင်တယ်ပေါ့ဟုတ်ပြီတော့ဆရာကြီးဆရာကြီးဒီစကားဝိုင်းမစခင်မှာပြောထားတာလေးလည်းရှိသေးတယ်ပေါ့နော်ဗာလေလေတက်နဲ့ပတ်သက်လို့ဒီစစ်တပ်ဘက်ကတကယ်ကိုပြင်ဆင်နေတဲ့ဟာကျွန်တော်တို့အားတက်စရာလို့ပြောမှာပါနော်အဲအဥစားအဲအဥစားလေးလည်းနည်းနည်းပြောပြင်ပြည်သူတွေအားတက်ရအောင်အခုလေတက်ကဘုံကြီးကတနိုင်ငံလုံးအတိုင်းတာနဲ့ဒီဟိုဘုံကျတိုက်ခိုက်တဲ့အရာအတွက်ကြောင့်လေရင်တွေကခုနလိုဟို over haul ဝင်ရမယ်အတိုင်းတာတွေဖြစ်လာပြီပေါ့နော်ခုနဒီအားကိုးနေရတဲ့ရဝန်တာတီလို့လေရင်မျိုးတော်မှာအဲရဝန်တာတီရဲ့နောက်တစ်ခုက KA ရဲ့ over haul ဝင်ဖို့အတွက်ဝင်ဖို့အတွက်ကလည်းခုနလိုကျွန်တော်တို့မိထီလာပေါ့ဟိုစန်တဲ့လေတက်စကန်ဌာနချုပ်ပေးနေတာလေရင်ထုတ်လို့ပြည်စည်ဌာနချုပ်မှာသူကလူအင်အားမရှိဘူးလူအင်အားမရှိတဲ့အတွက်ကြောင့်ခုနလိုရန်ကုန်လေရင်ထုတ်လို့ပြည်စည်ဌာနချုပ်ကလေတဲ့အင်အားကိုမိထီလာကိုရွှေ့ပြီးတော့ခုပေါင်းနေတယ်ပေါ့နော်။ဒီပေါင်းနေတဲ့အတွက်ကြောင့်ခုနလိုရန်ကုန်လေရင်ထုတ်လို့ပြည်စည်ဌာနချုပ်မှာဆိုရင်ဒါအင်အားလျော့သွားပြီပေါ့။အဲလေရင်တော့ကျွန်တော်တို့လေရင်ထုတ်လို့ရန်ကုန်လေရင်ထုတ်လို့ပြည်စည်ဌာနချုပ်မှာရှိတဲ့စစ်တီလေတဲ့သားတွေကဘာလုပ်နေလဲဆိုတော့ကျွန်တော်ရန်ကုန်မြို့မှာတက္ကစီမောင်းစားနေရတယ်။ညောင်နဲ့လမ်းစာမယူဘူး။တချို့ကလမ်းစာဘိုးကြီးရလည်းမယူဘူး။မယူဘဲနဲ့တက္ကစီမောင်းစားနေ။အခုကျတော့အဲမိထီလာလေးကျောင်းဟိုမိထီလာအခုကျတော့မိထီလာအဲလေရင်ထုတ်လုပ်ပြင်စေးဌာနချုပ်ကိုပြောင်းအောင်မယ်ဆိုတော့ဒီကောင်လေးပောက်ကွဲနေတာပေါ့။ပောက်ကွဲ။လေရင်နေရာလေးအခုက over haul ဝင်ဖို့ကအများကြီးဖြစ်နေတာ။အများကြီးဖြစ်နေတဲ့အတွက်ကြောင့်အခုလေတက်မှာလည်းခုနလိုဟိုအော်အော်တောင်းနေနေဖြစ်နေပြီပေါ့နော်။ပြားတုံနေတဲ့အပိုင်းတွေကိုတွေ့ရတာ။ဒါကျွန်တော်တို့အတက်စရာပဲပေါ့နော်။ဟုတ်ကဲ့။အဓိကသူတို့လက်လွတ်လိုက်ရပြီဆိုတဲ့အချိန်မှာအောင်သူတို့ဒီလိုမျိုးလောက်တာရရှိသလိုပေါ့နော်ဟုတ်ကဲ့လက်မလွတ်ရအောင်လေသူတို့နှီးမျိုးစုံနဲ့ပြန်ပြီးတော့စူးစမ်းနေရရှိတယ်အဲ့လိုထဲမှာအဓိကတော့လေချောင်းပစ်ကူပေါ့နော်ဒါပေမဲ့အောက်ချင်းမြေပြင်တက်တွေကတော့တော်တော်လေးကိုချိန်နေဆိုးနေတာတွေ့ရတယ်ဆရာမင်းအောင်လိုက်သမရလောက်တာမှာရက်ပိုင်းမရှိဘူးနားနေစိုက်တခုတတိထားမိလားကျွန်တော်ပဲမသိတာလားမသိဘူးမင်းအောင်လိုက်စီကိုဝမ်းမြောက်ကြောင်းတဝင်လာပို့တာဘယ်နိုင်ငံမှမရှိသေးတတိထားမိလားဟုတ်တယ်နော်ဘယ်နိုင်ငံမှာအတိမမပြေဘူး။အေးတော့သူကယူလာဆိုတော့ဒါဆက်လို့ပြောပြမိတာ။ပြီးတော့အဲဒီအခုဒါကျွန်တော်စီကိုဆိုလဲလာလာမေးကြရရှိရဗျာ။ဒီတော့သူကဟိုဘဲဟာကိုတိုက်လိုက်ပြီးအဲဘဲနီယာကိုတင်းလိုက်ပြီးအဲကျွန်တော်အဖွဲတရားပေါ့နော်။အဲ့လိုမျိုးတိုက်လိုက်ပြီးတင်းလိုက်ပြီးဆိုတဲ့အခါကျမှကျွန်တော်တို့လာမေးရရှိတယ်။အဲကျွန်တော်တို့ရဲ့အတိအဲကျွန်တော်တို့ရဲ့မိသားစုပေါ့နော်အဲဒီအဲထဲမှာပါသွားလားဘယ်ရောက်နေလားမသိလို့ပေါ့နော်ညမသိလို့အဲအဲ့ဒါလေးစုံစမ်းပေးလို့ရမလားတနေ့လောက်တော့စုံစမ်းပေးပါလေအဲဒါပေမဲ့အဲ့မတိုင်ခင်လေးမှာဘကူပြောင်းမှုအတွက်ကိုတော့ပို့ပြီးတော့စူးစမ်းပေးတင်တာပေါ့နော်အခုလိုမျိုးဖြစ်လာပြီဆိုတဲ့အချိန်ကျမှကျွန်တော်ကလိုက်ပြီးစုံစမ်းပေးနေရင်သိတော့ဖီးမလားဆိုတာအဲ့မတိုင်ခင်မှာဒီလိုမျိုးတွေဖြစ်တော့မယ်ငါတို့ရဲ့မိသားစုတွေငါတို့ကယ်ထုတ်နိုင်မှုအတွက်ကိုဒီမှာဒီစီဒီအမ်ဒီရရှိလည်းရှိတာပဲပေါ့နော်အဲ့ငါတို့ဒီလိုသွားပြောပြီးတော့ကုညီချိတ်ဆက်ပြီးတော့လှုပ်ပေးနိုင်ရင်ငါတို့လူတွေလွတ်မြောက်မယ်ဆိုတဲ့အတွင်းနဲ့လာပြီးကြိုတင်ချိတ်ဆက်တာမျိုးကျွန်တော်ကပို့ပြီးတော့လက်ခံပါတယ်ပေါ့နော်ဟိုအဲ့လိုဖြစ်သွားပြီးဆိုတဲ့အချိန်ကျမှသိရမလားဘယ်နေရာမှာတော့တုံမှန်းဖြစ်နေတယ်ဘယ်နေရာမှာတော့ဗာလုံးနေရပြီဟာဘယ်နေရာမှာတော့ကျသွားပြီဆိုပြီးပြောရတာရတယ်အဆင်မပြေဘူးပေါ့နော်အဲ့တော့အဲ့ဟာနဲ့ပတ်သက်လို့တခါလေးကြီးညာကျင်တာလေးရှိတယ်အဲ့ဒါဗာလဲဆိုတာ
လာလာမေးနေကြမှာဆိုတော့ဒီတဲမှာပိုင်ကိုအောင်မှတ်လိုက်တော့ဘောနော်အာဒီရမခါမှာရှိရတာပြည်သူစစ်ဂျီဝမ်ကတော့တေသွားပြီတေသွားမမေးနဲ့အာပြီးတိုက်စီဒူချောင်းကြီးတေသွားပြီအဲ့လေမမေးနဲ့လာမမေးနဲ့တခါလေးမှတ်လိုက်တော့ဘောနော်ပြီးရင်တိုင်းစစ်ဌာနချုပ်ထဲကနေပြီးတော့ဒါ G3 ပေါ့နော်အာ G3 ၃ယောက်ကလည်းထွက်ပြေးသွားပြီထွက်ပြေးသွားပြီအဲပြီးတော့ဒီအကြောင်းကြီးတယောက်ဆိုလည်းဒီသူကဘယ်လိုဖြစ်လဲဆိုတော့မတိုက်တော့ဘူးမတိုက်နိုင်တော့ဘူးဆိုရအာနာဖီဇန်လို့ချုပ်လဲထည့်တယ်ထည့်ပြီးတော့ဒါ၂ရက်၂ရက်ထည့်လိုက်တယ်ပေါ့နော်ဒါပေမဲ့စစ်တိုက်ပေးမယ်လို့မရှိတော့၃ရက်မြောက်နေမှာပြန်လာထုတ်သွားတယ်ပြန်တိုက်ခိုင်းတယ်အဲကြအဲ့လိုအခြေအနေဖြစ်နေတယ်ဆိုတော့စဉ်းစားတာကြည့်ပေါ့နော်အဲနောက်တစ်ခုကဒါတမတရားတက်တရားတက်ကဖွဲ့ဆိုတော့မင်းနဲ့မှတ်ထားတရားတက်ကအင်အားတွေကိုပေါ့နော်၃ရက်အမြေခံတဲ့အင်အားတွေကိုဒါ၁၉ရက်နေ့ညမှာဒါရမခါကိုပေါ့နော်လာရှိုးကိုသူက၁၉ရက်နေ့ညမှာ ADR 72နဲ့ ADR 72နဲ့ဟုတ်တယ်အဲဥစ္စာနဲ့သူကခိုးပြီးတော့လေဒီနဲ့လာချသွားတယ်အဲဒီနဲ့လာချသွားတယ်ဒါပေမဲ့အဲ့အင်အားတွေကလည်းမရှိတော့ဖြစ်သွားပြီးရင်အခုရမခါတိုင်မူအစ်စ်ပေါ့နော်ထီတော်မိုးကြီးထီတော်မိုးကြီးနော်တိုင်မူအစ်စ်ပေါ့နော်မြောင်းလည်းရဲ့လူယုံကြီးပေါ့နော်အဲဒါကိုကိုကနေမှာရောက်တာမှာဘလောက်မှမဖြစ်သေးဘူးကွင်းဖွင့်ပလိုက်တာပေါ့နော်အခုဘယ်ရောက်နေမှမသိဘူးဘယ်ရောက်လို့ပဲပြောင်းမှာဘယ်ရောက်လို့ပဲပေါက်နေမှမသိဘူးအဲ့ဒီလိုမျိုးအခြေအနေတွေဖြစ်နေပြီဆိုတဲ့ဟာကိုလည်းသိစေချင်တယ်အဲ့တော့တချို့အဖွဲ့တွေလာလာမင်းနေအဲ့ထက်ကပါသွားရင်လည်းကိုယ့်အဝယ်မှတ်လိုက်တော့ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တော်လိုင်းတစ်ဖွဲ့တွေကတော့တကယ်ပြောရင်တကယ်ကိုမဖြစ်နိုင်လောက်ဘူးလို့ထင်တဲ့ဟာတွေအကုန်လုံးလုတ်ပြနေတာဟုတ်တယ်ကျွန်တော်အခုနေဦးတော်လိုင်းကဘာမှမစိုးမျောလင်းလို့ရတယ်ဆိုတဲ့ဟာကိုဒါအခုဒီရမခတွေမိုးခုတ်တွေပေါ့နော်ဒါတွေကတကယ်တက်တည်ပြနေတဲ့အရာတွေဖြစ်လာပြီဆရာကြီးအဲတော့ကျွန်တော်လက်ရှိမှာဒီထက်ပို့ပြီးတော့လက်တွဲညီညီနဲ့ဆက်ပြီးတော့လှုပ်ကြမှာဆိုရင်မရောက်နိုင်တူထောင်းရမယ့်နေရာရောက်ကိုရောက်လာတော့မှာအခုဆိုရင်တော့တော်တော်ပြတ်တုတ်နေပြီဆရာပြတ်တုတ်နေဟိုတမနာသူ့ဘာသူတမနာအတင်းလှုပ်လို့ပြောရမလားတမနာလှုပ်ပြီးသိမကြဘူးဟိုဟာတွေတရားတွေကုန်လို့ပေါ့နော်တကယ်ပြောရင်တော့ဒါဒီကောင်ကပြည်သူတွေရဲ့အလိုဆန္ဒကိုတကယ်ကိုနားလည်တဲ့သိတဲ့သူတယောက်လို့ပြောရမှာတိလာပြည်သူတွေဘာလို့ခြင်းလဲအကုန်သိတယ်ဟုတ်တယ်ပြည်သူတွေမျိုးတွေလို့ခြင်းသူပေးပြတယ်တော်လာကောင်းလားတော်ကောင်းတာပေါ့နော်အဲ့တော့ဒါဆရာကြီးဒါလေချောင်းနဲ့ပတ်သက်လို့လည်းဆရာကြီးလည်းပြောပြသွားပြီပေါ့နော်အဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တွေရှေ့ဆက်ပြီးတော့ဒါလက်တွေညီနဲ့ရုံးကြမယ်ဆိုရင်ဒီလိုမျိုးအောင်ပွဲတွေပေါ့နော်ပြည်သူတွေမျက်ရည်ကြမတက်ဝမ်းသာရလောက်အထိဖြစ်သွားတဲ့အောင်ပွဲတွေကဆက်ပြီးတော့လာပါအောင်မယ်ဆိုတာလေးပြောကြရင်လည်းကျွန်တော်ရဲ့ကာဝန်လေးကိုဆုံးသက်ပါတယ်ဒါလုံးပဲကျေးဇူးတင်ပါတယ်